အစိမ်းသည်တိရွက်တွေအစိမ်းလိုက်ကြွေကြနေတယ်မြစ်ထဲမှာကျဲကြွေတွေမျောပါလို့ငါက6ကဘာစွန်းမှာဓာတ်တလက်ကင်ပြီးရက်နေတယ်နောက်ပြီးနင်းကိုဖုန်းခေါ်ဖို့အချိန်ချင်းကြိုးစားတယ်သတိရတဲ့အမလီဒါအိမ်မက်ပါအိမ်မက်ပြောတဲ့ညတွေအကြောင်းလာရောင်တွေလင်းတဲ့ညမှာအဝေးကတချင်းတန်တွေကြားရတယ်ကိုကညဆိုအိတ်လို့မပြောသူပါထိတ်ထားရဲ့အိမ်မက်တွေထဲမှာသတိရချင်းကင်းနေမလားကန်းကော်ဝင်လေးတွေကတော့မနစ်ကလိုဖျားနာနေသေးပါနင်းကြတဲ့မနက်တွေဆိုလူတယောက်ဟာမင်းနေနံချိုတော့မှာစီမီးခွက်လေးတွေထွန်းလို့သူ့ကိုယ်သူမင်းကြီးရင်ချမ်းနေရှာတာတနာရမယ်ဆိုတနာစရာပါလာရောင်တွေအရန်လင်းတဲ့အခါတရိယာစိတ်နဲ့မအိတ်တက်တော့တဲ့လူတယောက်အကြောင်းမှာလာရောင်အောက်ကထွက်ပြေးသွားတဲ့ခြေလမ်းတွေမလုံခြုံတဲ့ခံစားမှုနဲ့နဲပါတဲ့ငွေစာကြေးစာအချို့နဲ့ဘဝမှာလှုပ်ခဲမိသောအမားများနဲ့ငါမပျော်ဘူးသိလားမတူညီသောအရက်ဒေတာတွေမှာအစင်မပြေမှုဟာသူ့ရိတ်ကိုပြလာမင်းရွေးချယ်ခဲ့သောသစိမ်းတစ်ယောက်ကမင်းကိုနေ့စဉ်မတရားပြုကျင့်သောအခါငါကဟိုးအဝေးကြီးမှာအရန်ကိုအေးဆက်လာကြည်ကွဲပွေရာငါတို့ပြန်မဆုံနိုင်ခြင်းများအဆုံးတက်လိုက်ဖို့ငါရင်းနေတာအဆုံးမတက်နိုင်တဲ့စာမျက်နှာတွေများစွာမှာ rest and peace ဒီလိုရက်တွေဒီလိုနင်းတွေမမိတာပေါ့လွဲခဲ့တယ်တန်နေဟာတစ်လျှောက်လုံးစောင့်နေမှာလားစောင့်နေမှာပေါ့ဒီလောကရဲ့လူတစ်ယောက်ကအခြားသောဘုံဝါကလူတစ်ယောက်ကိုစောင့်နေရခြင်းမျိုးနဲ့တည်သွားတာမျိုးလားမဟုတ်ပြန်ဘူးမြင်နိုင်သေးလားခေါ်နိုင်သေးလားမဟုတ်ပြန်ဘူးမင်းနေတဲ့အရက်ကနှင်းနဲ့ငါနေတဲ့အရက်ကနှင်းဆက်ချင်းတောင်သူတို့လည်းမမျော်လင်းတော့ပါဘူးတဲ့ဟယ်လိုဖြေပါဟယ်လိုဖြေပါအချိန်ခီးသွားရုပ်ရှင်တွေကြည့်တယ်2013ကိုဖုန်းခေါ်မလို့ငါတည်သွားရင်လည်းကောင်းသားမင်းပခုံးပေါ်ကတတူးလေးအဖြစ်ဝင်စားမလို့ခရီးလွန်နေတဲ့တိမ်တွေမြင်းဒီကုန်းမရောက်ခဲ့ဘူးလင်းတန်းမရောက်ခဲ့ဘူးတကုန်းစင်တာယူဇနာပလာဇာကံပေါင်မရောက်ခဲ့ဘူးဘိုးကျော်အောင်ဆန်းလန်းရေကျော်ဘိုးကလေးစိမ့်နဲ့ပန်းစုံရန်တဝိုက်ကစာအုပ်ဆိုင်များရှစ်မိုင်ဂျန်ရှင်းအဓိပတိဘတ်ကားများတကုံတက္ကသိုလ်လမ်းနီလေးကံပေါင်နဲ့အလုံးကြီးမြနိုင်ညစီငါမရောက်ဖြစ်ခဲ့တဲ့နေရာတွေ100ခွန်160ခွန် Highness ကားများရဲ့အမိုးခိုင်းမှာငါစိတ်ဟာတလွင့်လွင်ငါတငယ်ချင်းကောင်းမွန်များရှိတဲ့ကြောင်မြောင်းနဲ့ငါဟာလမ်းမှာတွေ့တော့မမှတ်မိခဲ့ချစ်တော်အမလီငါပခုံးမော်ငိုခဲ့ဘူးတဲ့ရန်ကင်းဘဝဘန်နာက1000တန်းပေါ်မှာပါတဲ့တစ်ပင်ကြီးတွေငါမရောက်ဖြစ်ခဲ့ပါဘူးကွာစိတ်ထဲမှာသာမိခိုးတွေဥနေခဲ့ငါမရောက်ဖြစ်ပါဘူးအဆွေးရုပ်ရှင်ဟိုးအဝေးကြီးကိုငေးကြည့်တဲ့အခါအရာဝတ္ထုတွေဟာတဖြည်းဖြည်း
ပိုဝေးလာတယ်လို့ခံစားရတယ်ငါလည်းဒီလိုပဲမင်းကိုတိတ်တိတ်လေးငေးနေမိတာဒီနေရာမတူတဲ့အရာတွေကိုတထိုင်နဲ့ကြည့်နေသလိုမျိုးဘတ်စကားတွေမိုးတဲတဲအောက်ကထီးအောင်ဆုံးတွေနောက်ပြီးပလက်ဖောင်းပေါ်မှာတဦးနဲ့တဦးမတိကြတဲ့သစိမ်းတွေရွှေလျားလူအုပ်ထဲမှာငြိမ်သက်စွာကြောက်ရွံ့လိုဖြစ်နေတာငါတယောက်တည်းပတ်ဝန်းကျင်တစ်ခုလုံးတဘာဝမကျတဲ့အေးစက်မှုတွေနဲ့ငါသိတယ်စက်သိန်းရောက်ရင်ငါတို့အစကပြန်လွှဲကြရအောင်ပါကြည်ပြီးသားရုပ်ရှင်တစ်ခုလိုပေါ့ဒါပေမဲ့အဲ့ဒီအခန်းရောက်တိုင်းမျက်ရည်ဝဲရတယ်မင်းချမ်းမြေ့ပါစေမရှိတော့တဲ့လူတစ်ယောက်အကြောင်းမလျှောက်ဖြစ်ခဲ့တဲ့လမ်းမရေးဖြစ်ခဲ့တဲ့ကြပြားတွေနဲ့မပြောဖြစ်ခဲ့တဲ့စကားလေးတွေမရခဲ့တဲ့အတူရှိနေခြင်းဟာမရွေးချယ်ခဲ့မိတဲ့ဘဝတွေမထိုင်ပြတော့တဲ့ဆိုင်မဆူပြတော့တဲ့သချင်းစားလို့မဝင်တော့တဲ့အစားအသောက်အချို့နောက်ကိုအိမ်လို့မပြောတော့တဲ့ညတွေမင်းပြောင်းလဲလာတယ်အခုကိုယ့်လက်ထဲမှာတနက်တလက်ရှိနေတယ်တည်သေးတဲ့လူဟာကိုဖြစ်နိုင်ခြင်းများတဲ့ကိစ္စကပြဿနာပဲမင်း secret ကြိုက်လာတယ်မင်းအနေထိုင်တက်လာတယ်မင်းအခန်းတော့လေးပြောင်းသွားတယ်မင်းစပင်ပုံစံပြောင်းသွားတယ်မင်း shopping လေးတွေပြောင်းသွားတယ်မင်းသုံးတဲ့ရေမွေး brand ပြောင်းသွားတယ်မင်းမျက်လုံးအယောင်တွေကအစပြောင်းသွားတယ်ပူပူနွေးနွေးကော်ဖီခွက်တစ်ခွက်မှောက်ကျသွားတယ်လို့မျိုးအထိတ်တလက်ကိုယ့်လက်ထဲမှာတနက်တလက်ရှိနေတာဟာပြဿနာပဲခင်တို့မျိုးတွေတော့လွင့်မိခင်ရင်နင်းဆက်တွေအောက်မှာငါအမြဲအသေးကွဲခဲ့ရတဲ့လမ်းတွေတကူတော့အိမ်ပြန်လာတဲ့ညတွေဆိုတွားထိုင်ပြီးမျက်ရည်ကျရတဲ့ပလက်ဖောင်းတွေတန်းတာချင်းများစွာစက်ကားတွေကလိုလမ်းမီးတိုင်အဝါရောင်တွေကိုမော်ကြည့်ပြီးအယူတယောက်လိုစကားတွေအော်ပြောခဲ့ရတာတွေငါရေးတဲ့ကြပြားတွေကိုအော်ရေရှားပင်ပေါ်ကဆောင်းကုန်ငက်ကလေးတွေကတော့နားလေကြပါတယ်လို့ယူးကြောင်ကြောင်တွေးမိတာတွေအခုချိန်မှာတော့ငါလေးဘသူကိုမှချစ်ဖို့မလိုအပ်တော့ပါဘူးဖန်ခွက်ထဲကဆောင်းညအမုံတွေပြေးကောက်ရင်ငါမူးလဲတတ်တာကြာပေါ့ Someone like you တချင်းကိုငါဆိုတတ်တာကြာပေါ့အနားမှာဘသူမှရှိဖို့မလိုအပ်တော့ဘူးလေဘုံဆိုင်တွေကကြောင်တစ်ကြောင်မှာတချင်းလေးတွေနဲ့အတန်တိတ်ငိုရတာချမ်းမြေ့လာပါတယ်လမ်းမပေါ်လူတွေရှင်းတဲ့အချိန်ကျလေဝေပေါ်ကတိရွယ်လေးလိုငါဝေဝေဝဲဝဲအိမ်ပြန်มาပေါ့နော်ကိုစင်လူတစ်စကားနဲ့ပြောရရင်အရက်ကတိတ်ကောင်းတဲ့ခင်ရင်အရက်လေးများမူးရင်လေခင်ကိုလည်းခွင့်လွတ်တယ်ကိုလည်းခွင့်လွတ်တယ်ငှက်ကလေးပြန်သည်အဝေးသို့မေတ္တာတရားမှာစကားလုံးတွေအပြင်တခြားသောအရာတွေလည်းရှိသေးတယ်ကလေးရဲ့မျက်လုံးလေးတစ်ချက်ပေးကြည့်တာကစလို့မင်းအကြောင်းတွေးပြီးတက်ပြင်းမောချမိတာတို့အကြောင်းပြချက်မရှိပဲခါဟာပြုံးရယ်ပြီးမျက်နှာလွှဲပစ်လိုက်ရတာတို့ကော်ဖီတစ်ခွက်ရဲ့အပေါ်ရံမျက်နှာပြင်မှာအဝေးကမင်းမျက်နှာလာပေါ်တတ်တဲ့မော်ဒယ်လုံးစွမ်းရင်ရှိလာတာတို့တယ်လီပတီလို့ခေါ်မလားနှစ်ယောက်သားတယောက်ကိုတယောက်လွမ်းစွလို့ညတကောင်မှလန့်တော့ခိုးသွားတဲ့အိမ်မက်လေးတွေပြန်ပေးခြင်း
ပဟေနိဖတ်ဖူးတာမမိမလားအချစ်ဆိုတာကလည်းရင်ထဲမှာလက်မှတ်ရေးထိုးရတဲ့စာချုပ်ပေါ့ကွယ်ကိုကရုပ်ဝတ္ထုတွေနဲ့မချုံအောင်တတ်တယ်လို့မျက်ဝန်းတွေနဲ့လည်းမငိုတတ်ဘူးငှက်ကလေးပြန်သည်အဝေးသို့ရိုးရိုးလေးပဲဝှက်ကြဖွဲ့လိုက်တယ်မင်းချမ်းမြေ့ပါစေကိုလွတ်သွားတဲ့ရုပ်တံဇာတ်လမ်းတစ်ခုကိုပြန်မကြည့်ချင်တော့ဘူးကိုလွတ်သွားတဲ့အချို့အကြောင်းအရာတွေကိုမသိချင်တော့ဘူးကိုလွတ်သွားတဲ့ငါးကလေးတွေလည်းပြန်မဖမ်းတော့ဘူးလေဟုတ်ပါရဲ့ကိုလွတ်သွားတဲ့အင်္ဂလိပ်ကိုလည်းပြန်မရောက်ဖြစ်သေးဘူးကွယ်အဲ့ဒီလိုနဲ့လေကိုလွတ်သွားတဲ့ပြားဆက်လေးမှာသူကမင်းသမီးပေါ့လေတွေကသူတို့ကိုယ်တိုင်လွင့်နေရတာမင်းကိုဘယ်တော့မှမသိခဲ့တဲ့လူတစ်ယောက်လိုမဆက်ဆံလိုက်ပါနဲ့နှစ်တွေကြာခဲ့ရင်ကိုလည်းမင်းလိုနောက်တစ်ယောက်တွေ့အောင်မယ်မင်းလည်းကိုလိုနောက်တစ်ယောက်ထပ်တွေ့မှာပါတခုပဲကိုတို့ပြန်တွေ့ကြရင်ဘယ်တော့မှမသိခဲ့ကြသလိုမညာပါနဲ့ကိုဘယ်တော့မှမချစ်ခဲ့ဘူးသလိုမညာပါနဲ့တယောက်အသေးကိုတယောက်ခွေရင်မနာကျင်ခဲ့ဘူးသလိုမညာပါနဲ့တယောက်ဖုန်းနံပါတ်ကိုတယောက်နှိပ်ရင်မငိုခဲ့ဘူးသလိုမညာပါနဲ့ဘယ်တော့မှတယောက်နဲ့တယောက်မလွမ်းခဲ့ဘူးသလိုမညာပါနဲ့ရှမ်းခေါက်ဆွဲပကံလေးကိုကြည့်ရင်သူ့လဲကြိုက်တဲ့အကြောင်းမတွေးခဲ့ဘူးလို့မညာပါနဲ့မင်းရှိတဲ့မြို့ကလေးစီပြေးလာခဲ့ခြင်းနဲ့လို့မတွေးဘူးလို့မညာပါနဲ့ Facebook ပေါ်မှာနာမည်တူတာလေးတွေလိုက်မရှာဘူးလို့မညာပါနဲ့ရေးစားသိရတဲ့အခါတခါတော့အချစ်ဆုံးတစ်ယောက်ရှိခဲ့ဘူးတယ်လို့အစချီပြီးမင်းကကိုအကြောင်းကိုကမင်းအကြောင်းမပြောခဲ့ဘူးလို့မညာပါနဲ့ဘယ်တော့မှမမေ့မဲ့အကြောင်းအတန်တိတ်ဝန်ခံခဲ့ဘူးကြတယ်ဆိုတာမညာပါနဲ့ဘယ်တော့မှပျောက်ကင်းအောင်ကုသလို့မရတဲ့ဖျားနာမှုကိုစီရှိခဲ့ဘူးကြတာကိုမညာပါနဲ့မိုးရွာတိုင်းလွန်ရမဲ့လူတစ်ယောက်ရှိခဲ့ဘူးကြတာကိုမညာပါနဲ့တပားသူတစ်ယောက်ရဲ့ပါးကိုနန်းတိုင်းရင်ထဲစို့အောင်လွမ်းရတဲ့သူရှိတယ်ဆိုတာမညာပါနဲ့တစုံတစ်ယောက်ကိုချစ်တယ်လို့နှုတ်ကထုတ်ပြောတိုင်းရင်ထဲမှာတဖွာဖွာရွရတဲ့နာမည်လေးရှိတာကိုမညာပါနဲ့တစုံတစ်ယောက်ကိုချစ်နေတဲ့အချိန်မေ့ထားခဲ့ရင်တောင်တစုံတစ်ယောက်ကြောင့်နာကျင်ရတဲ့အခါသတိရတတ်တဲ့အကြောင်းမညာပါနဲ့လေတွေကပြောတယ်သူတို့ကတိုက်ခတ်နေတာမဟုတ်ဘူးသူတို့ကိုယ်တိုင်လွင့်နေရတာလေနင်ကကျဲဆန်းတယ်ဘဝနဲ့ချီပြီးဝေးကွာလွန်တလောက်နှင်းအလင်းတွေကငါစီရောက်လာတယ်နင်ကပြည့်တစင်းဆန်တယ်နင့်ကိုငါမပိုင်ပေမဲ့ငါကဘာကိုနင်တိုက်စားတတ်လွန်တယ်နင်ကကောင်းကင်ဆန်တယ်ဘယ်တော့မှမရောက်နိုင်ပေမဲ့ငှက်ကလေးတစ်ကောင်လုံးငါအမြဲပြန်တမ်းဖြစ်တယ်နင်ကအလင်းဆန်တယ်နင့်ကိုငါအသက်လိုလူအပ်ပေမဲ့တခါတည်းရန်သိပ်ပြီးတော့ရှာရခက်တယ်နင်ကပန်းဆန်တယ်ငါမဆိုင်ပြိုးခဲ့ပေမဲ့အလွမ်းဆိုတဲ့နာမည်နဲ့နင်လေးပွင့်ဖူးတတ်လွန်းတယ်နင်လေးနင်ဟာလေးငါတို့ဟာတည်ရွေ့၍တခါဖန်ကွက်လေးတွေခွဲကြည့်ခြင်းတယ်
သူတို့ရဲ့ကြာကွေးတန်အောက်မှာကိုပြန်တွေ့မလားလို့လေဒီလိုပါပဲဘဝဟာတည်၍ငါတို့ဟာနှုတ်မဆက်ပဲထွက်သွားကြတာတည်၍မင်းပျော်ရဲ့လားမင်းဘဝထဲမှာငါတော့မပျော်ဘူးငါဘဝထဲမှာအိမ်မက်တွေမရင်တယ်လီဖုန်းနံပါတ်တွေနှိပ်ဖို့စိတ်ကူးရင်ပြုံးပြရေမောစကားချို့ဆိုရင်မနာကျင်ကြသလိုဖုံးရင်ကြွယ်ရင်ပြိုလဲခဲ့သည်များကိုအစကပြန်ပြီးတိဆောက်ခဲ့ကြဘယ်တော့မှအကောင့်တိုင်းပြန်မရခဲ့ကြအတူရောင်အသစ်တွေရခဲ့ကြစိတ်မှန်မှမှုအသစ်တွေရခဲ့ကြဒီလိုပါပဲငါတို့ဟာတည်၍စစ်ငြိမ်